ဒီတစ်ခါဖက်ပြသွားမယ့်အကြောင်းအရာကတော့ကိုဗစ်ကာကွယ်ဆေးထိုးရရင်တော့မှကိုယ်ဆက်ခံရနိုင်သေးတယ်ဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။ဒီစီစဉ်လေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်။ကိုဗစ်ကာကွယ်ဆေးထိုးနှံပြီးတဲ့နောက်မှာလည်းလက်ဆေးတာ Social Distancing စီမင်းလိုက်တာ Mask ဝတ်တာတွေကလည်းအရေးကြီးနေတယ်ဆိုတာကိုသူနာပြုတယောက်ရဲ့ဖြစ်ရက်ကသတိပေးနေပါဗျ။အမေရိကန်နိုင်ငံအရေးပေါ်ဌာနကသူနာပြုတယောက်ဟာကိုဗစ်ကာကွယ်ဆေးထိုးပြီးတဲ့နောက်၈ရက်အကြာမှာကိုဗစ်ရောဂါပိုးစစ်ဆေးတွေ့ရှိခဲ့တာပါ။ San Diego မြို့ကအသက်45နှစ်အရွယ်သူနာပြုတယောက်ဖြစ်သူမတ်ထရုဆိုတဲ့အမျိုးသားဟာဒီဇင်ဘာ18ရက်နေ့မှာ Pfizer ကာကွယ်ဆေးကိုထိုးနှံခံခဲ့ရပြီးသူကြုံတွေ့ခဲ့ရတဲ့ကာကွယ်ဆေးရဲ့တခုတည်းသောဘေးရွယ်ဆိုချို့ကတော့လက်မောင်းရောင်ရမ်းနာကျင်တာဖြစ်တယ်လို့ဆိုပါတယ်။COVID-19 ကုသရေးဆောင်မှာနေဆိုင်ညဆိုင်နဲ့အလုပ်လုပ်ပြီးတဲ့နောက်6ရက်အကြာမှာမတ်ထရူဟာချမ်းစိတ်စိတ်ဖြစ်တာကြက်သားနာကျင်တာနဲ့ပင်မနွမ်းလျရတာတွေဖြစ်လာခဲ့ပါတယ်။ဆေးရုံရဲ့ဆေးစစ်ချက်အဖြေကသူဟာကိုဗစ်ရောဂါပိုးရှိနေတယ်လို့အတည်ပြုခဲ့ပါတယ်။ဒီဖြစ်ရက်ကိုမမျှော်လင့်ထားခဲ့ကြအောင်လူနာတွေကောက်ွယ်ဆေးထိုးနှံပြီးတဲ့နောက် COVID-19 ကောက်ွယ်ပေးမဲ့အန်နီတင်ကချက်ချင်းအဆွတ်မပြဘူး။ဆေးရက်ကနေ14ရက်လောက်အချိန်ယူရတယ်လို့ကိုယ်ဆက်ယောဂအထုကဒေါက်တာခရီယန်ရမတ်ကပြောပါရယ်ကိုဗစ်ကာကွယ်ဆေးထိုးနှံပြီးတာတော့ကိုဗစ်ပိုးတွေ့ရှိခဲ့ရခြင်းရဲ့နောက်ထပ်ဖြစ်နိုင်ခြေကတော့ကိုဗစ် -19 ယောဂပြုခြင်းက14ရက်အထိကြာမြင့်နိုင်လို့မတ်ထရူးကဒီဇင်ဘာ18ရက်နေ့ကာကွယ်ဆေးမထိုးခင်ကတည်းကယောဂကူးစက်ခံခဲ့ရတာလည်းဖြစ်နိုင်တယ်လို့ဆိုပါရယ်မတ်ထရူးရဲ့ဖြစ်ရက်ကိုကြည့်မယ်ဆိုရင်ကာကွယ်ဆေးကကုထုံးမဟုတ်ဘူးဆိုတာကိုသတိပေးနေတာပါကက်ယောဂဖြစ်ပွားတာကိုအဆုံးသတ်ဖို့ကအချိန်ယူရအောင်မှဖြစ်ပြီးSocial distancing စီမင်းတွေ Max Witter နဲ့လက်ဆေးတာတွေလိုပြည်သူကျန်းမာရေးအလေးအကျင့်တွေကိုဆက်လက်လှုပ်ဆောင်သွားရအောင်မှာဖြစ်တယ်လို့ကျန်းကျင်ပညာရှင်တွေကပြောပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။